မနေ့ကအဆက်ပဲဆက်ပြောကြမယ်မင်းအောင်လိုက်သိသလားမန္တလေးနန်းတွင်ကိုရှော့လိုက်ဂျုံနဲ့ပြစ်ခံရတဲ့ကိစ္စနောက်ဆက်တဲ့သတင်းအကောင်ကြီးတကောင်နဲ့အောင်ပေါင်း12ယောက်လောက်အရေးပေါ်တင်ရတယ်တိုင်းမှုရဲ့ PS ဆိုထိတယ်ပြည်တယ်လို့လည်းကြားတယ် BWA ရဲ့နောက်ဆုံးထုတ်ပြန်ချက်မှာတော့ဆက်လက်စုံစမ်းနေတယ်အကောင်ကြီးတကောင်ပုံမှုချုပ်အဆင့်နဲ့အခြားအဆင့်အရာရှိရဲဘော်တွေထိခိုက်ဒဏ်ရာရတယ်ဒီသုံးမှုကိုတော့အတည်ပြုဖို့စ조사နေတယ်မင်းအောင်လှိုင်သိမတီကတော့တရင်စုံစမ်းလို့မရသေးဘူးခြေတော့ကျိုးလားလက်ပြက်လားအိုနာကျိုးကန်းဖြစ်သလားဆိုတော့မင်းအောင်လှိုင်စစ်ကောင်းဆောင်ကိုရှော့လိုက်ဒုံးနဲ့မင်းအောင်လှိုင်စစ်ကောင်းဆောင်ရှိတဲ့နေရာထိရှော့လိုက်ဒုံးနဲ့အပြစ်ခံရပြီဆိုတော့ကစစ်တပ်ရဲ့အနေအထားကိုတစ်ချက်စဉ်းစားကြည့်ပါဆိုတော့ကဒီရပိုင်းမှာတော့ဒီနောက်ပိုင်းမှာတော့တက်ရှုသွေးခွဲဝါဒဖြန့်နေမှုတွေနဲ့ဗတ်စစ်တပ်ရဲ့တီးတက် online စာမျက်နှာထက်မှာတက်ရှုကိုတီးတက် online တက်ဖွဲ့တစ်ခုရုရှားပြန်အနေနဲ့ဖွဲ့စည်းထားတာရှိပါတယ်ဒါတွေနဲ့တော်လိုင်းရေးတဲ့ကိုအမျိုးစုံထိုးခွဲတာတွေတက်ရှုတာတွေလှုပ်တာရှိတယ်ကျွန်တော်တို့တော်လိုင်းရေးဘက်မှာကလည်းပူကနေနဲ့များတာပေါ့ဗျာနော်ဖျားများတော့ဘသူကိုးကွယ်ရမယ်မသိဖြစ်နေတော့မှာပဲစစ်တပ်ကအဲ့ဒီအချက်ကိုတက်ရှုသွေးခွဲတယ်ဆိုတော့ဒါပေမဲ့စစ်တပ်ရဲ့အနေအထားကိုကျွန်တော်တို့လေ့လာကြည့်အောင်9နှစ်လေးနဲ့ပုံချဲတယ်ဒီထိုးစစ်ဆင်မှုမှန်သမျှကိုခုခံစစ်နဲ့ရင်ဆိုင်ရတယ်မကြသေးခင်ကာလမှာတော့ပြန်လေသိမ့်ပိုက်နိုင်တဲ့မန္တလေးစစ်မျက်နှာကမရယာတို့ပသိမ်ကြီးတို့တော့ရှိတယ် TNL ကမိုးကုတ်ကိုပြန်ပေးလိုက်တာတယ် MNDAA ကလာရှိုးကိုပြန်ပေးလိုက်တယ်ဒီအချက်တွေကြောင့်စစ်သွေးပူကြွလာပြီးတော့သူတို့ပဲနိုင်တော့မရောက်ရောက်ဝါရဖြန့်ပြီးတော့တော်လိုင်းဘက်ကိုတက်ရှုသွေးခွဲလာတာကိုတွေ့ရတယ်တော်လိုင်းရေးဟာရင့်မဲ့လာနေပါပြီ9နှစ်ဘယ်လမ်းမှာဘယ်ပန်းပန်ပြီးဘယ်အချိုးမှာဘယ်ပစိုးဝင်မယ်ဆိုတာပြည်သူလူထုနဲ့တော်လိုင်းရဲဘော်အချင်းချက်ကအကုန်သိတယ်ဘယ်ကောင်ပါလဲအကုန်သိကုန်ကြဆိုတော့မင်းအောင်လိုင်းဖက်စစ်တပ်ရဲ့အခြေအနေကဘယ်လိုရှိလဲစစ်ကောင်းဆောင်မင်းအောင်လိုင်းကိုယ်တိုင်တွားနေတဲ့နေရာတွေထိတော်လိုင်းရေးတပ်တွေကရှော့လိုက်ဒုံးနဲ့ပြစ်နိုင်နေဆိုတဲ့အနေအထားကတော့ကျွန်တော်ရှော့မတွက်နိုင်တော့ရှော့မထွက်နိုင်တော့အခက်မသိတဲ့မှန်ပြီးတစားစီဖြစ်သွားနိုင်တဲ့အနေအထားဆိုတော့သူတင်ရင်ပွဲရပြီးမလားမင်းအောင်လိုင်းသိရင်တစုံတရာတော့စစ်တပ်အတွင်းရိုက်ခတ်မှုကြီးမားမားရှိပေမဲ့စစ်တပ်ရဲ့ရန်ရာကြီးတစ်ခုစစ်အာဏာရှင်စနစ်ကြီးတစ်ခုလုံးတော့ရပ်တန့်သွားမှာမဟုတ်ဘူးစိုးဝင်းထက်တက်လာမယ်အစရှိတဲ့စစ်ကောင်းဆောင်တွေစစ်အာဏာရှင်စနစ်ကိုဆက်လက်မောင်းနှင်ဖို့ကြိုးစားကြပါလိမ့်မယ်ဒါပေမဲ့တစ်ခုတော့ရှိတယ်ကာကျိုးလူကောင်းအောင်မှန်အောင်ပြစ်နိုင်ပြီဆိုရင်တော့တော်တော်သွေးပြတ်သွားမှာပေါ့ဗျာဆိုတော့ဒီအချိန်ဒီမှာဗတ်စစ်တပ်ရဲ့အခြေအနေကိုကျွန်တော်တို့လေ့လာကြည့်တော့လေစီပြက်လက်မှုအနည်းငယ်ကြုံနေရပြီလို့ကျွန်တော်သိရပါတယ်စစ်တပ်အတိုင်းပြည်တစ်ခုရဲ့စစ်တပ်တစ်ဟာလေစီ73စီအရန်တူလောင်ထားမှုနှစ်နဲ့ချီပြီးတော့3နှစ်4နှစ်စာရှိပါတယ်ဒါပေမဲ့ဒီကနေ့9နှစ်ထိရောက်လာတဲ့အချိန်မှာလေစီကိုနေ့တိုင်းလူလိုသုံးဆွဲတဲ့ဗတ်စစ်တပ်ဟာလေစီပြက်လက်မှုတွေဖြစ်ပေါ်နေပါတယ်အဲ့တော့လေစီရဖို့အတွက်ဘယ်လိုကြိုးစားလဲဆိုတော့တနေ့ကပါကစ္စတန်နဲ့စာချုပ်ချုပ်တာခင်ဗျားတို့သိလိုက်လားအီရန်နဲ့ပါကစ္စတန်ဟာအိမ်နီးချင်းနိုင်ငံဖြစ်တယ်အီရန်စီကလေစီရေနံတွေကိုလေစီကိုဝယ်ပြီးပါကစ္စတန်ကပွဲစားလှုပ်ခါဘင်္ဂလားပင်လယ်အော်မှတစ်စစ်ရန်ကုန်တီလဝါစိတ်ကန်းစီကိုတွားမယ်လမ်းကြောင်းတစ်ခုလုပ်နေကြပါတယ်ဒီအချိန်မှာလေရင်ကွင်းတွေ highway လမ်းမကြီးတွေလေရင်မှုရဲ့အိမ်တွေကိုကျွန်တော်တို့ဖိတိုက်ရမှာဖြစ်ပါတယ်ဘယ်လိုတိုက်ရမလဲဆိုတော့တက်တောင်ဘူရုနဲ့တမန်ဦးကြစစ်ပွဲကြီးမဆင်နွှဲနိုင်ခဲ့သေးရှင်ပျောက်ကြားချေမှုရဲ့အထူးတပ်ဖွဲ့တွေနဲ့တိုက်ပွဲဝင်ကြရပါလိမ့်မယ် drone တွေနဲ့တိုက်ပွဲဝင်ရမယ်120မမတွေနဲ့9မိုင်အကွာလှမ်းပစ်ကြမယ်ရှော့လိုက်ဒုံးတွေနဲ့မပြတ်ပစ်သွင်းရမယ်ဒီလိုလက်တပြက်ပျောက်ကြားချေမှုရဲ့စစ်ပွဲတပ်တံကိုမြန်မာနိုင်ငံဒေသအနှံ့အပြားမြို့ပြပါမကြံလုံနိုင်ရှင်ဖက်စစ်တပ်အတွက်နလန်ထုနိုင်စရာမရှိဘူးဒါပေမဲ့တစ်ဖက်ကတရုတ်ရဲ့ဖိအားရုရှားနဲ့ဘီလာရုစ်ကနေပြီးတော့လက်နက်အယောင်းဝယ်လုပ်ပေးနေတယ်တရုတ်စီကအကျွေးယူထားတဲ့လက်နက်တွေနဲ့လက်ရှိတော်လန်ရေးကိုဖက်စစ်တပ်ဟာကြားခဲ့ခုခံနေရတယ်တကယ်ပြောတာနော်ကျွန်တော်တို့ဘက်ကသာလေပြူဟာကြနဲ့စနစ်တကျစုစုစီစီညီညွတ်နဲ့တော်လန်ရေးရှံပုံငွေတွေကိုအပြည့်အဝအသုံးချနိုင်ပြီးထိုးစစ်ဆင်နိုင်ရင်လေစစ်တပ်ခင်ဗျမတောက်ဘူးပေါ်တယ်ဗျာခင်ဗျဒါပေမဲ့ကျွန်တော်တို့ဘက်မှာလည်း
ပြဿနာလေးတွေအရင်ငယ်ရှိတော့အတွေ့အကြုံကသင်ခန်းစာပေးမှာပါအကောင်းဆုံးသင်ခန်းစာကကျွန်တော်တို့ရဲ့အတွေ့အကြုံတွေဖြစ်ပါတယ်လွန်ခဲ့သော2022 23စီကလေးကကျွန်တော်တို့တပ်ပေါင်းစုစကားကိုပြောခဲ့ကြတယ်အော်ခဲ့ကြတယ်ဟစ်ခဲ့ကြတယ်တပ်ပေါင်းစုမှနိုင်မယ်ဘယ်သူမှအဲ့အချိန်မှာစိတ်ဝင်စားကြဘူးအခု2025ရောက်လာတော့တပ်ပေါင်းစုကြောင့်စိတ်ဝင်စားလာကြတယ်တပ်ပေါင်းစုတွေဖွဲ့လာကြတယ်ဆိုလိုတာကအခြေအနေနဲ့အချိန်အခါရဲ့အတွေ့အကြုံတွေကသင်ခန်းစာရယူဖို့လိုပါတယ်အခုဗစစ်တပ်ကိုအနိုင်တိုက်ဖို့နီလန်းထဲမှာနီလန်းနှစ်ခုကိုပဲလုပ်ဖို့လိုပါတယ်နှစ်ခုနံပါတ်1ရန်ကုန်နေပြီးတော့မန္တလေးလမ်းဟောင်းလမ်းတစ်အပအဝင် highway လမ်းမကြီးတွေကိုဖျက်တောက်ပိတ်ဆို့တိုက်ခိုက်ဖို့လိုပါတယ်ဖျက်တောက်နိုင်ဖို့လိုပါတယ်ပိတ်ဆို့နိုင်ဖို့လိုပါတယ်ပျောက်ကြားချေမုံကြီးဝင်နိုင်ဖို့လိုပါတယ်နံပါတ်2လေရင်ကွင်းလေရင်နဲ့ဆက်ပတ်သက်တဲ့လေရင်မှုမိသားစုလေရင်မောင်းပါမကြံကပြင်းပြင်းတန်ခတ်ဖို့လိုပါတယ်အဲ့နှစ်ချက်ကိုလုံနိုင်ရင်မာရဘီလုံးကအရက်စစ်မျက်နှာကလေချောင်းပစ်ကူပေးနိုင်မှုအားနည်းသွားရင်ညီပြင်ထိုးစစ်မှာစစ်တပ်အလဲလဲကွဲကွဲဖြစ်နေတယ်ဆိုတာသူတို့ကိုယ်တိုင်လည်းသိတယ်ကျွန်တော်တို့ရလက်တွေပြောင်းသွားနိုင်ပါတယ်ကျွန်တော်တို့ရလက်တွေပြောင်းဖို့အတွက်ဒီအချိန်မှာလေပန်းနေလို့မရဘူးလေချောင်းဆိုင်ရာပြစ်မှတ်အဝေးပြေးပြစ်မှတ်မြို့ပြဆိုင်ရာပြစ်မှတ်တွေကိုအချက်၃ချက်လောက်ဗျူဟာစနစ်တကျချပြီးတိုက်ပွဲဝင်နိုင်ရင်လက်ရှိတော်လှန်ရေးအခြေအနေရလက်ပြောင်းသွားနိုင်ပါတယ်ဆိုတော့မင်းအောင်လည်းကိုမနေ့က short လိုက်တုံးနဲ့ပြစ်တဲ့နန်းတွင်းမန္တလေးကိစ္စမှာမန္တလေးတစ်မြို့လုံးအုပ်ကျွတ်ဖြစ်သွားပါတယ်မန္တလေးနန်းတွင်းထဲမှာအတန်ကျေကြီးကြားရပြီးမန္တလေးတစ်မြို့လုံးပြရခတ်ပြီးလက်နက်ကြီးတွေနဲ့ပြန်ပစ်ခတ်နေတယ်လို့ကျွန်တော်တို့ကြားသိရပါတယ်မန္တလေးမြို့ကဒေသခံပြည်သူလူငယ်တွေအသွာလာအနေထိုင်ဂရုစိုက်ပါဗတ်စစ်တပ်တို့မြည်ဒီရုပ်မာပြီးတော့တရားခံရှာတတ်တဲ့သဘောတဘာဝရှိတဲ့အတွက်မန္တလေးမြို့တွင်ကလူငယ်တွေကိုကောင်းစင်တပ်ဖမ်းဆီးမာတွေကိုစိုးရိမ်လို့ကျွန်တော်ပြောတာဖြစ်ပါတယ်တစ်ဖက်မှာမန္တလေးနန်းတွင်မှာစစ်တပ်ရဲ့အရှိုက်ကိုထိသွားတဲ့ BWA ရဲ့ Mission 50 အပြီးမှာရှက်ရမ်းပြီးလက်ရှိကရင်ပြည်နယ်တကြောကိုပုံကျဲချလိုက်ပါတယ်ဘလူးမင်းလက်ပံတကြောမှာ Jet Fighter တွေနဲ့ဒီကနေ့ဆိုရင် Dresser ပုံကျဲနေတယ်လို့ KNA BGF ကပြောင်းလဲလာတဲ့ KNA နဲ့လည်းတိုက်ပွဲဖြစ်မဲ့အနေထားအလားအလာတွေကိုတွေ့နေရပါတယ်အဲ့တော့ဒီကနေ့မြဝတီမြို့တစ်မြို့လုံးမှာလေရင်ဘုံတန်ကြီးတော်ညံနေတာကိုလည်းအားလုံးသိပြီးသားဖြစ်မှာပါအဲ့တော့လက်ရှိစစ်ရေးနိုင်ငံရေးတော်လှန်ရေးလာမယ့်လပိုင်းတွေအတွင်းမှာဘာဖြစ်လာနိုင်လဲဆိုရင်ကျူပြောပါမယ်လူမျိုးကျော်ဟော့ကင်းထုတ်ပါမယ်စစ်ပွဲကိုပျောက်ကြားချီမုံရေးလက်ရထိုးစစ်တွေကိုအထူးတပ်ဖွဲ့တွေနဲ့ပြစ်ခတ်ဖို့လုပ်ပါတိုက်ခိုက်ဖို့လုပ်ပါရန်သူကိုအိတ်ဆက်ခွင့်မပေးပါနဲ့နံပါတ်2အဝေးပြေးလမ်းမကြီးတွေကိုဖျက်တောက်ဖို့ကြိုးစားပါနံပါတ်3လေမှုစကန်တွေကိုရှော့လိုက်တော့မစ်ဆိုင်ဒရုန်းတွေနဲ့တစ်ကတ်တိုက်ခိုက်ပါဒီ3ချက်ကိုလာမယ့်လပိုင်းတွင်းမှာလုပ်နိုင်ရင်စစ်တပ်ရဲ့စီးဆိုင်ရာရလက် minus ထွက်ပါလိမ့်မယ်နံပါတ်2ကနိုင်ငံရေးကိုကြည့်အောင်နိုင်ငံရေးမှာတော့ဗစစ်တပ်က legitimacy ရအောင်ရွေးကောက်ပွဲလုပ်ပြီးတော့ချက်ခိုင်ရေးအနိုင်ရတယ်ရာတပ်ပံအာဏာသိမ်းပြီးတော့ရာတပ်ပံတမရလုပ်ပြီးတိုင်းပြည်ကိုစစ်ကြုံဖြစ်ဆွဲသွင်းဖို့ကြံစီတယ်သူ့ကိုထောက်ခံမဲ့နိုင်ငံကတိတိကျကျပြောရင်3နိုင်ငံရှိတယ်ရုရှားတရုတ်ဖီလာရုဒီ3နိုင်ငံရဲ့ထောက်ခံမှုနဲ့သူ့ကိုယ်သူအစိုးရလုပ်လာမယ့် April မှာလွတ်တော့ခုအဲ့ဒီအချိန်မှာဒီလူတို့ကိုမီးပုံမှန်ပေးတာတွေ internet line ပြန်ကောင်းအောင်လုပ်ပေးတာတွေနဲ့ဖြည့်လျှော့ပြီးတော်လိုင်းကြီးနဲ့ပြည်သူနဲ့နှစ်ချမ်းခွဲပါလိမ့်မယ်ဘုံနေမြဲကြားနေမြဲပုံစံကိုတာမန်ပြည်သူတော်တော်များများရောက်သွားပြီးတကယ်ကိုယုံကြည်ချက်ခိုင်မာတဲ့တော်လန်ပြည်သူများသာကြံရှိနိုင်မယ်လို့ယူဆပါတယ်သို့တော့ကိုင်းမီတော့ကြည်တော့ဆွတ်ဆိုတယ်လို့ပဲစစ်တပ်ရဲ့ဇယိုက်တဘာဝကတော့ပြောင်းမှာမဟုတ်ပါဘူးကြက်ကိုင်းနဲ့စစ်တပ်ကိုဝေဖန်တာနဲ့တပြိုင်နက်ခမရတို့အိမ်ပေါက်ဝကိုစစ်ဖက်နဲ့စောက်ကန်ပြီးတကားကိုဖွင့်မှာဖြစ်ပါတယ်ခမရတို့ရဲ့မိသားစုတွေရဲ့လင်မျိုးကိုစစ်ဖက်နဲ့တန်နေပြီးရှာထွက်ရင်ပြောင်ပြတယ်ဆိုပါထိုက်ရိုက်မဲ့စစ်တပ်ရဲ့ဖက်စစ်ဗီဇာကတော့ပြောင်းမှာမဟုတ်ပါဘူးသို့တော့စစ်တပ်ဟာဝါဒဖြန့်ချီမိုင်းပေါ့နော်ဝါဒမိုင်းဖြန့်ချီနဲ့မြန်မာပြည်သူလူထုရဲ့အကြောင်းကိုကောင်းကောင်းသိတော့အခုမရပသိမ်ကြီးတကြောမှာဒီမိုးကုတ်တကြောမှာပေါ့ဗျာ
စစ်တပ်ကပြန်လဲသိမ့်ပိုက်ဝင်ရောက်တဲ့နေမြေတွေမှာတန်ရှင်းရေးတွေလုပ်ပြတယ်စေးရုံတွေပြန်ဖွင့်ပြတယ်အချို့တက်ပြီးပြည်သူလူထုကိုချုပ်မြူရေးမဟာဗျူဟာတရက်နဲ့ရွေးကောက်ပွဲအပီးလွတ်တော်အခေါ်ကာလတွေမှာပြည်သူကိုချုပ်မြူပြီးတော်လန်ရေးနဲ့ပြည်သူနှစ်ချမ်းခွဲကတော်လန်ရေးကိုပုံဆိုင်ဖြစ်အောင်လုပ်ပါလိမ့်မယ်နိုင်ငံရေးစီအဲ့တော့ဒီတော်လန်ရေးနိုင်ငံရေးစီတော်လန်ရေး3ရက်မှာစီရေးဆိုင်ရာကိုတော့ကျွန်တော်လက်ရှိကျွန်တော်တို့ပဂိတိအရှိတရားနဲ့နေပြီးတော့လမ်းများအလုံးနေပြီးတော့တို့မန္တလေးကိုနတ်ဖျားစင်တားလည်းမရတော့ဘူးအဲ့ဒါတွေကလေထဲမှာပျောက်သွားပါပြီအဖြစ်နိုင်ခြေအရှိဆုံးလက်တွေ့အဆန်ဆုံးကိစ္စကပျောက်ကြားချီမွေးရဲ့အထူးတပ်ဖွဲ့တွေနဲ့ရန်သူကိုအိတ်ဆက်ခွင့်မပေးဘဲတရဇက်တိုက်ခိုက်ပါနမနေ့ကလေရင်နဲ့ပတ်သက်တဲ့လေကြောင်းရန်ကာကွယ်ရေးစခန်းလေရင်ကွင်းလေရင်မှုတွေကိုတရဇက်အဝေးပြလက်နက်တွေနဲ့တိုက်ခိုက်ပါနံပါတ်3 highway လမ်းမကြီးများကိုပိတ်ဆို့နိုင်ဖို့ကြိုးစားပါဒီ3ချက်ကတော်လိုင်းရေးရက်လက်ကိုပြောင်းဆင်တယ်နိုင်ငံရေးကတော့လွတ်တော့ခေါ်မယ်တရားဝင်မှုရအောင်လုပ်မယ်ပြည်သူကိုချော့မြူရေးမဟာဗျူဟာနဲ့တက်ရှို့ပြုတ်ပြီးတော်လိုင်းနဲ့ပြည်သက်စီဖြစ်အောင်လုပ်တော်လိုင်းကိုပုံဆိုင်လုပ်မယ်တော်လိုင်းရေးငါတို့တော်လိုင်းရေးခင်ဗျားတို့တော်လိုင်းရေးကျွန်တော်တို့တော်လိုင်းရေးကြတော့ဘယ်လိုလုပ်မလဲဘယ်လိုဖြစ်နိုင်လဲဆိုတော့ဒီနေ့ဒီအချိန်ထိတော်လိုင်းရေးမျက်နှာစာမှာအဓိကဗန္နာရေးခံတက်ထိုင်းနိုင်ငံကိုဖြိုချနေပါတယ်လက်မန်ဒီတော်လိုင်းရေးတပ်ဖွဲ့အချင်းချင်းအနှင်းငယ်တော့နားလည်မှုလွဲတာတွေရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဟာမိတ်ပရိပက္ခဖြစ်ပါတယ်တော်လိုင်းသမားချင်းချင်းဖြစ်တဲ့ပြဿနာမှန်သမျှဟာရန်သူမိတ်ဆွေနှစ်မျိုးရှိပါတယ်ရန်ပရိပက္ခမိတ်ပရိပက္ခသဘောတရားမှာတော်လိုင်းသမားချင်းချင်းတော်လိုင်းတက်အချင်းချင်းဖြစ်ပေါ်တဲ့ပြဿနာမှန်သမျှဟာမိတ်ပရိပက္ခတဲ့နဲ့ဖြေရှင်းတော်လိုင်းတရက်လုံးမှာမဖြေရှင်းနိုင်တဲ့ပြဿနာဆိုတာလုံးဝမရှိပါဘူးရန်စွဲတငုံငုံနဲ့အာနာတနင်ပြည့်ရှင်မင်းကဲ့သို့ရန်ဘက်အသွေးဆောင်တဲ့ပရိပက္ခများကိုတော့လုံးဝရှောင်ရှားနိုင်မှသာလေဒီ2026မှာမင်းအောင်လိုင်းအသက်ပြောက်ဆိုတဲ့ BWN ကထုတ်ပြန်တဲ့ကြွေးကြော်တဲ့စာတမ်းလိုပဲမလာဖက်စစ်တပ်ကိုကျွန်တော်တို့တစုံတရာအောင်မြင်မှုရရှိနိုင်မှာဖြစ်တယ်မင်းအောင်လိုင်းတေတာနဲ့တော့စစ်အာဏာရှင်စနစ်ကမပြိုဘူးစစ်အာဏာရှင်စနစ်ကြီးတစ်ခုလုံးကိုမောင်းနေတဲ့ရန်ရာကြီးကိုဖြိုချဖို့စနစ်ပြောင်းတိုက်ပွဲကိုဆင်နွှဲမယ်ဆိုရင်မြို့ပြမှာအုတ်ချုပ်ခံနေရတဲ့အုတ်ချုပ်ခွင့်ရနေတဲ့မြို့ပြတွေကဖက်စစ်တပ်ရဲ့အုတ်ချုပ်ကြီးပြစ်မှတ်စီးပွားရေးပြစ်မှတ်တွေကိုထပ်တိုက်ပါရမယ်ဒါဆိုရင်ဖက်စစ်တပ်ရဲ့တောက်3တောက်မှာ3တောက်လုံးကိုထိပါဖြိုချနိုင်တဲ့အမြန်ဆုံးအလွယ်ဆုံးဖြစ်နိုင်ခြေအရှိဆုံးနည်းလမ်းများကိုပြောခြင်းဖြစ်ပါတယ်ရှော့လိုက်တုံးနဲ့သေသွားရင်လည်းထိလို့သေသွားရင်လည်းဝမ်းတာတယ်သူသေသွားလဲစက်တိုက်အောင်အားလုံးကိုခြေဆုတင်ပါတယ်